ချင်းရာ20ဟေရှိသွယ်ကိုအလွယ်ကျမသိစေအပ်သည်သန္တရာမလူချောင်းသည်ကျေးဇူးတော်အဆုံးဂုဏ်တော်အနန္တနှင့်ပြည့်စုံတော်မူသောရှင်တော်မြတ်ဖရာအာပနာယုကျိုးလက်ဆောင်မိုး၏ရှိခိုးဥခိုက်ပြီးဖရာသားတော်၏အစ်စ်ဖြစ်သွားတော်မူသောကျေးဇူးတော်ရှင်အက္ကမပန္တိတမိုးကုတ်ဆရာတော်ဘုရားကြီး၏ကျေးဇူးတော်ဂုဏ်တော်ညံတော်တို့ကိုအမြတ်ထာဝရဥထိတ်မှာထားပြီးဆရာတော်ဘုရားကြီးမှာပိဋကသုံးပုံကိုမူရနောက်၆ချာအနှစ်သားထုတ်ပြီးခန္ဓာညံရောက်သဘောပေါက်ပါစေခြင်းကဘုရားအဘောကြားဟောကြားဆုံးမသွားတော်မူတဲ့ဥပနိဒေယအတိုင်းကျေးဇူးရှင်မဟာကမ္မဌာနာစရိယဆရာတော်ဥတုမနာ၏နေပေညွန်ပြသင်ပြထားသည့်အတိုင်းဥစဉ်တို့လည်လာထားသလောက်ကျိုးစားထားတော့ညာရောက်တော့ကိုတက္ကရာမတို့အားကျေးဇူးပြုသားပါမယ်။ငါသည်မဟုတ်ချတရားမည်သုံးကောင်းပွားကြပါ။ငါသည်မဟုတ်ချတရားမည်အချိန်ပိုင်းသာလိုတော့သည်အသေးမုံမိညာဥမာတော်တော်မည်ငါသည်မုတ်ချတရားမည်အချိန်ပိုင်းသာလိုတော်သည်အသေးမုံမိညာဥမာတော်တော်မည်ကဲအသေးမုံမိညာဥမာတရားကိုအချိန်ရှိခိုင်းစရရအောင်ဒီကနေ့သာသနာတော်တက္ကိ2563ခုနှစ်ကောဇာတက္ကိ1382ခုနှစ်နတော်လဆန်နေရနေမန္တလေးတိုင်းဒေသကြီးစံကံမြို့နယ်ထောင်သွင်းပင်ကြီးပါအရိယဝန်သားမိုးဘဝိပဿနာမဂ်ကဓမ္မရိပ်သာမှာ15ရက်တိုင်းကျင်းပတဲ့အထူးတရားဆန်ပွဲကြီးကလည်းနေရမြောက်လာတော့နေ့ညနေပိုင်းကဲဆူလာသွားတော့ဗညာကလေးပြန်လို့ရအောင်ဗျာနော်ခန္ဓာဆက်ခန္ဓာဖြစ်စဉ်ပြတဲ့ဆက်ဝိုင်းတူတယ်တော့အောင်ပြုကြပါအောင်ဗျာအဝိဇ္ဇာဆိုတာဘာမသိတဲ့တရားပါလေသစ္စာမသိတဲ့အဝိဇ္ဇာရှိရင်ဘာတွေအာထုံမှာလို့ဗျာပြုပြင်မုံသံဃာရာအာထုံစီပြုပြင်သံဃာရာဘာကြောင့်အာထုံတာပါလေသစ္စာမသိတဲ့အဝိဇ္ဇာရှိလို့သစ္စာမသိတဲ့အဝိဇ္ဇာရှိရင်ပြုပြင်မတန်ခါရအထုတ်သည်ကြောင်းကျိုးဆက်ကြပါအဝိဇ္ဇာပြစ်เสียရာသင်္ခါရအထုတ်ဘာတွေအကျိုးပေးမှာလို့ဗျာခန္ဓာ၅ပါးယုံနေတဲ့အကျိုးပေးသည်ခန္ဓာ၅ပါးယုံနေတဲ့ဘက်အတွက်ကြောင့်အကျိုးပေးတာပါလေပြုပြင်မတန်ခါရအထုတ်လို့ပြုပြင်တန်ခါရဘာကြောင့်အထုတ်တာပါလေသစ္စာမသိတဲ့အဝိဇ္ဇာရှိလို့သစ္စာမသိတဲ့အဝိဇ္ဇာရှိရင်ပြုပြင်တန်ခါရအထုတ်သည်ပြုပြင်တန်ခါရအထုတ်တော့ခန္ဓာ၅ပါးယုံနေတဲ့အကျိုးပေးသည်ကြောင်းကျိုးဆက်ကြပါအဝိဇ္ဇာပြစ်เสียတန်ခါရတန်ခါရပြစ်เสียခန္ဓာ၅ပါးမင်္ဂုံးလေးဖြေပါခန္ဓာ၅ပါးယုံနေတဲ့တရားပြမှာကဖန်ဆင်းလာအဝိဇ္ဇာတန်ခါရကပြစ်เสียလားဝိဇ္ဇာခန္ဓာ၅ပါးယုံနေတဲ့တကုရှင်ကဖန်ဆင်းလာအဝိဇ္ဇာတန်ခါရကပြစ်เสียလားခန္ဓာ၅ပါးယုတ်နယ်တက်တဲ့အလိုလိုပေါ်လာတဲ့အဝိဇ္ဇာတဏ္ခာရကဖြစ်စေတာလားဝိဇ္ဇာတဏ္ခာရဖြစ်စေတာပါခန္ဓာ၅ပါးယုတ်နယ်တရားကိုဖြစ်စေတဲ့အကြောင်းနဲ့တဲ့အမှန်ဒီဘယ်သူပါလဲဝိဇ္ဇာတဏ္ခာရပါအဝိဇ္ဇာတဏ္ခာရသည်ဘာကိုဖြစ်စေတဲ့အကြောင်းနဲ့တဲ့အမှန်ပါလဲခန္ဓာ၅ပါးကိုဖြစ်စေတဲ့အကြောင်းနဲ့တဲ့ကိုခန္ဓာဖြစ်ကြောင်းကိုအမှန်သိပြီလားကိုခန္ဓာဖြစ်ကြောင်းကိုအမှန်သိလို့လွန်လေပြီးသောအတိတ်ကာလတုန်းကတို့ခန္ဓာငါးပါးယုတ်နဲ့တရားကိုဘယ်တရားပဲပြန်မှာဘယ်တကုရှင်ကဖန်ဆင်းထားပါလိမ့်မလဲဆိုတော့တို့လောတော့တွေးတော့ယုံမရတန်တဲ့ဝိကိစ္စကြံပါဦးမလားမကြံရင်တော့မကြံရခန္ဓာဖြစ်ချောင်းအမှန်တည်လို့လားအဲခန္ဓာဖြစ်အမှန်တည်လို့တန်တဲ့ဆင်းသည်ဝိစိတ်ကိစ္စဆင်းသည်တန်တဲ့ဝိစိတ်ကိစ္စစိတ်တန်တဲ့ဝိစိတ်ကိစ္စဆင်းသွားတယ်နော်မေကုန်းလေးနေဖြေပါဝိဇ္ဇာတန်ခါရဖြစ်စားလေငါးရည်သူလားခန္ဓာငါးပါးလားအဝိဇ္ဇာတဏ္ခာရဖြစ်စေတဲ့ယောက်ျားမိတ်မတည်းလားခန္ဓာ၅ပါးလားအဝိဇ္ဇာတဏ္ခာရဖြစ်စေတဲ့ယောက်ျားမိတ်မတည်းလားခန္ဓာ၅ပါးလား
ဝိဇ္ဇာတန်ခါရဖြစ်စရာခန္ဓာ၅ပါးယုတ်နံတရားတွေမှာ၅သူတစ်ပါးရောက်ကြမှာမဟုတ်ဘုဂဝတ္တတော်ပါဒလားပါပါဘုရားခန္ဓာဖြစ်ကြောတယ်မှာ၅သူတစ်ပါးရောက်ကြမှာမဟုတ်ဘုဂဝတ္တတော်မပါဘူးဆိုတာသဘောပေါက်နားလဲတော့ဘာတိတ်တိပြောခန္ဓာဖြစ်ကြောင်းညာရှင်းတော့ဘာစင်ဝိဇ္ဇာစင်ပါတယ်ခန္ဓာဖြစ်ကြောင်းနဲ့ခန္ဓာဖြစ်ကြောတရားတွေဘာပြည့်ဝဘာစင်တယ်လဲ တက္ကာတိလေပြောလို့ဝိဇ္ဇကိစ္စလားစင်တယ်အကြောင်းတရားကပရိစ္ဆာသမုပ္ပါအကျိုးတရားကပရိစ္ဆာသမုပ္ပန္နအဲ့ဒါတူရှင်းလုံးပြောအကြောင်းကပရိစ္ဆာအကျိုးကသမုပ္ပါဒီပရိစ္ဆာသမုပ္ပန္နနားလည်တာဒီအကျိုးတရားဘက်ကဘာပြုတ်တယ်လဲအကြောင်းဘက်ကဘာစင်တယ်လဲဝိဇ္ဇကိစ္စစင်တယ်သို့သောခန္ဓာဖြစ်ကြောင်းတရားတွေဘယ်ကာလတော့အာထုတ်ခဲ့တာဘာလဲအကြောင်းတရားတွေလားအကျိုးတရားတွေလား လွန်နေပြီးတော့အတိတ်ကတော့အဝိဇ္ဇတန်ခါတာဒီကအကြောင်းတရားအာထုတ်ခဲ့တဲ့အဟောက္ခဏ၅ပါးဒီယခုရှိသေးလားရှိပါပါဘုရားဘယ်ရောက်သွားပြီလဲချုပ်ပြက်ခဲ့ပြီကွယ်လွန်ခဲ့ပြီသေရခဲ့ပြီခိုင်မြဲလို့လားမခိုင်မြဲလို့လားဗျာခိုင်မြဲပါဘုရားလွန်နေပြီးတော့အတိတ်ကတော့အဝိဇ္ဇတန်ခါဒီကအတိတ်ကြောင့်အာထုတ်ခဲ့တဲ့အဟောက္ခဏ၅ပါးဒီမခိုင်မြဲတဲ့ဘောကြီးချုပ်ပြက်ခွန်းလို့သေရခဲ့သ
ကျောင်းပြကွန်းလုံးတေရခဲ့အနာညာတော်လဲတေပြီးတော့ပြတ်ထွက်သွားတော့ရသူချုပ်ပြခဲ့တဲ့နေရာမှာသူနဲ့အလားတူနောက်ထပ်အတိတ်ခန္ဓာထင်ရှားပေါ်စေဖို့အရေးအဝိဇ္ဇာတန်ခါရာကျအကြောင်းမျိုးစာမျိုးကျေးဇူးပြုလားပြုပါဘုရားကျေးဇူးပြုကြတယ်ဒါမှအဟောင်းခန္ဓာ၅ပါးသည်တေပြီးတော့ပြတ်ထွက်သွားတော့မဟုတ်ဆိုတော့သဘောပေါက်နားလေတေပြတယ်လို့ကျတာဘာတိတိပြောသွားမလဲ ဟုတ်စရာတိတိပြုတ်တယ်အဟောင်းခန္ဓာအကြောင်းခန္ဓာအတိတ်ခန္ဓာအတိတ်ခန္ဓာအကနေပြီးတော့တတရာတိတိနဲ့ဥစရာတိဖြုတ်လိုက်ပြီနော်ယခုဘယ်ကာလမှာဘယ်ခန္ဓာနဲ့မအတူနေရပါလိမ့်ဗျာယခုပြဿပြဿကပြဿအကျိုးတော်နေထိုင်ရဲ့အတိတ်ခန္ဓာ၅ပါးတည်းလေအလိုလိုပေါ်တာဟုတ်သလားဟုတ်ပါဘူးချုပ်ပြကွန်လို့ခဲ့ပြီးတော့အဟောင်းခန္ဓာ၅ပါးအကြောင်းမကင်းတော့အပင်ပေါ်ရတဲ့အကျိုးတရားတ
lama, atlet kan ne, cobaan kono kau hong kan lalu di cangju apa sen dalah, cangju apa pian dalah. Cangju apa sedan dalah bocah, cangju pian lalu jual dalah badi di piau amale. Ausera di piau le, tu dora di, ya kau pisah pisah bang kalu, pisah bang acu dalah ni dah ni atlet kan dah nak tu, cobaan kono kau hong kan ngah badu di terdo terdi, terzo terzi, termau termau, hula naik badalah. Shwila naim badala, piyongla naim badala. Tapi atte khanda nadu, bai aw khanda wa malay ba naim musara da bhoja na leye, khanda leye lo jura da bhaite di piyo wa mle. Tara di dhok de, apiya wa da bhoja ra bhaite di piyo. Apiya wa da bhoja ra bhaite di piyo. Bhe phi piyara ma bhoja ra ma para da bhoja ra bhaite di piyo. Ara pishong lo no sula dhara wa yang liye bha bha no. Eh, ada lagi untuk dia yang sahun aja bapa, no? Tanya demagu, dia naikin semua. Sanjaya naikin semua, biar ubah-ubah macam ni ni. Kalau ubah-ubah macam tanza sembilan hari ni mah, ada dia boleh ada. Sian kuma yang kata apa, mana sahaja bi, no? Wamingga tukang bapa, no? Batu tukang le. Wahminga tukang, ni semua katapa, kumaya katapa kali tu roga. Oh katapa macam apa ni letak kerja, dia atuk kerja ramu la. Eh tuah ada macam dia atuk kerja la ni, dia atuk kerja ro, tombol tewi dia atuk ro ni alat biopi ni, no. Tombol tewi dia atuk ro, pertama kuroji ya, yang anda pitor, no. Turia kuroji ya, anakan pitor le, ada tu roda tetang tetang ni biro. Parma kuroja, yang anda pilih kuroja, perniagaan sama ada bu, no? Dunia kuroji ada, anak yang pilih ada kerja ada, sudah wala bongjok ada bu, no? Eh, ini ada di jalan ngapaga, bahama mempilih bu, no? Pilih lah ya, eh, wibadana nyana melayu bu, no? Eh, wibadana atau juga belok kau ni tu, no? Ada tu luar leh tiro banyak wal. Nabi yau tua deh, biar no. Wibadana dia atung si nabi yau dah deh, biar no. Apa yang mahu kamu, biar no. Am nama Yesus mahu la. Eh, terus tu je ni, terus aman nabi biar yau tua deh kerja lo. Kau terus kan, ayat kedua mahu sahaja sih dia terus kan, tetangga belau le. Nafau no, ini nafau na no. Ayat macam mana?
Kalau macam sebab apa nak kaji di jalan macam anda dekat macam awal lah. Anda dekat sura ni ada cium mahu biar no pentuaji macam tu. Ini macam payah sunya sunya jam anda dekat dekat cahal. Ni ada cium mahu pentuaji macam tu. Payah le hora sebab payah kan nak nak hora le. Anda dekat sura ga lupa luya bawa tu macam ini dek. Alah luya ayu mampu mampu macam ini macam mana. Sutah ni macam ini dek. We bawa dalam macam ini dek. Bawa macam ini dek. We bawa dalam bawa macam ini dek. So kan macam ini macam ini dek. Agak ni cangkai agak ni jauh jauh dek macam ni leh dek ada. Tang tahu jauh pun no. Sen macam ini dek. Leh sen ada. Ada ayu si dek tatkah lu piala no. Ada ayu si dek tatkah dek amai macam piala. Eh, tiru tuju miao lu, ala, yang kau lu, cheng kau lu, pihak dia buat mau ni amat dua dua ada, no, ayuh sini ada dua dua ada, ada anda dekat cahaya ada, no, ada anda dekat cahaya ada, di sini kumara kat tempat tu, jisah, ada lubian lubian, sungi sungi tua ni dah mau la biar, eh, ada ubat tu nak atau ada cua belok, jisu miao tu, no, ada jalan makau, ada ubat mari amnya sini ada dekat dia, no, amnya sebab yang letak kali, ada lubai, sama yang nafla. Bupatana dia atau dia kemarin tu cabu dah beno. Bupatana dia atau tu, tu le bahama maya lagi bu. Bupatana dia atau ini leter nongpiah beno. Tiada orang mau lagi. Tiada orang bayar orang tu. Nabi jauh tu ada beno. Nabi jauh tu ada tu. Nabi jauh mana tu mesti bu. Bupatana atau nabi mana tanya tu apa ni lah. Kadungpiah bu kerana tu ayah aku kadungpiah bu kerana aku dah zaman pelajar dah le. Atau nabi jauh tu nanti mula semju lah. Senjor lah, mau nak piara nasi sen kanza baru di mana nabi jauh nabi boh tu lah piara boh tu piara tu nabi tu mesti le, lebih tu tenor di mana tu kamera dia ku ngatia atau ngalang nausia de, aduh tu tu sen tu mesti lain dah boleh, aduh tu tak kah piara maya, nak kah piara maya, tunggal le piara nanti mila adi di nala pengi boh lah nala nadi dua le, aduh tu main tercaju lo siapa tang piara le. Mau piara ni, mayu ini dah, nabi jauh ni, mayu mianu punji bahar ni, lupa mahu dah usah lo. Air mata tuah senja lah, hau mianu dalam ni, mesti punji lai lo. Kadang piara lo bahpi tuah, nafla pi tuah ni, mianu. Air tu le nafla pi tuah lo, nasi ni kanzal lah. Makanzal ni pun ada tuah, no, wibat ni dekua belau tu mah soya tuah le tu lo. Air tuah dia atuh dah nabi lu jono atuh dah mubu. Air lo nasi ni makanzal tu, air mesti apa sih dia cengu, air cengu. Lupa sahaja biasa itu orang show dah bo. Nanti mula agak malai bula. Nanti mula agak malai doa dah bo. Ada mah biasa jauh biasa dia sehalai dah bo. Tu nanti doa dia halai do. Tuh orang nanti mengaya bapit doa le. Tada mah bapit doa le jah. Ada orang semua nak kata faham. Ayo cuci ayi kanga atau dah no. Tu orang ada mah biasa sunat tu jama. Antara tak cawa dah no. Ada mesra biasa. Kadang-kadang saya pihak sendiri tu ada dua bilik lagi. Ada dua suka pihak tu, pihak punya suka mah punya, no. Tengah mah punya tongsam sih. Suka mah dua punya tu, suka mah dua. Ani dia mah tni suk dua lah. Gua uzen udah mata dana lupa. Aku ani daya mah tni ani dia mah tni solo. Aku konsangan ini dah masih lor, no. Konsangan ini dah masih lor. Ayuh ibu makan yo dua lah. Berarti yo dua lah solo. Saya ni tadi yo dua lah, no. Sanya tadi jauh dah, hari mah wujud jauh nak lagi, sembilan. Atau ni luar tu, nak kene cai, tak kena kari pilih me, damu lain mule jauh me, kene sah sembilan, luar dia ni, yang kene ni mah topong ni jah, wujud jauh nak lagi, gama orang ni topong lo sembilan le supaya, no, hari cina, hari cina luar, sanya tadi ada, no, ngan itu orang ni bah pilih, hari cina, ngan itu tu belau sih me, kena tuji bo, tu mula kiri belau sih me tuji bo. Tang jual pun pakai sen de, saka bongsi de mula. Ali tang jual pakai sen ni tama. Ali cima luar pinya terde sura. Pinya terde wajan yang terda biola no. Lagu dia pinya terde wajan yang terda. Ado tu sen biola kajalo. Nat wajan nata sen biola kajalo. Di pokok ajuni dalam di muda. Pernah damu la muzio amazo. Macabu bau de. Tapi cua macam umbo no. Tapi cua lo hulu hulnya bo. Oh di nu sen di nu tu tu san lu ber tu biarlah hong lu hongnya sebro, konya sah jubi lo, pau ni jang. Alah pau ni pau gua aneh subo, alah nak konya le cayo, alah takkan raga sayda de, tu le aku tu alai bolo, aku jubi pi la le kacaro, lu le alu bolo, loba doa mohon tu biarlah le kacaro, alah kasai nak kono bolo,
အဲ့တော့သူ့ကြည့်တဲ့ခါကျတော့သူ့လူလို့မမြင်ဘူးသူတို့ကသားကောင်းလို့မြင်တယ်နော်သူကကိုယ်ကိုကြည့်တယ်ကိုယ်သားကောင်းလို့မြင်သူကကိုယ်ကသူ့ကိုကြည့်တယ်သားကောင်းလို့မြင်တယ်အဲ့ဒီချိန်မှာကိုယ်နားကဘာပဲကန်လဲကန်လဲဟောမြက်ကလေးကန်လဲဟိုမှာတိတ်ခက်လေးကန်လဲလက်နဲ့ဖြစ်သွားတာပဲလူသားလက်နဲ့ဖြစ်သွားတာပဲအဲ့တော့ခေါင်းကြထိတ်ကြတာသေးကုန်တာပေါ့တချို့ကမသေးမရှင်းနဲ့ဖြစ်တာပေါ့
ဆိုတော့အဲ့ဒီမှာမှာတန်ကအကြီးကျယ်ရပြီတော့တယောက်နဲ့တယောက်ပြန်တွေ့တဲ့ခါကျတော့မှအဲ့ဒီမှာမှာမေတ္တာတရားတွေပြန်ထားပြီတော့ဗမစိုးတရားတွေပြန်ထားပြီတော့အဲ့ဒီကလေးတွေမွေးတဲ့အဲ့ဒီလူကမွေးတဲ့ကလေးအသက်20ဖြစ်လာတယ်နော်စနေတန်းကနေအသက်20အသက်20မွေးတဲ့ကလေးကအသက်40မွေးတဲ့ကလေးကရှစ်ဆယ်အဲ့လိုပဲတက်သွားလိုက်တာအဲ့လိုတက်သွားပြီတော့အသင်ချေးအတန်းတွဲလို့မရတော့နော်တသင်ချေးတသင်ချေ
Di nak apa tu yang alam membelau ni? Ada tetenche, atenche sura terlu meyalau, no? Atenche sura terlu jadi la. Luya tetan atenche dan tetuan, terlu meyalau, no? Tapi lu tetan ga mati meyabu, no? Ado nak tetan ni amnya sih dua la, ada cincar, no? Nak tetan ni masih ula. Nak tetan ni terlu jadi le, ada lu tetan ada cincar terlu meyalau. Ada tetuan bima, ada atenche ada ni tetuan bima. นี่เดียวเตยเนี่ยเดียวเดียวเปลี่ยนโยโย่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 จ้าวว่ะไอ้เรื่องมาเตยทำมาว่าคุณจะนึกไม่สบายป่วยน่าเลยเนี่ยไอ้เชิงน่ะเปลี่ยนเนี่ยเราไม่รู้เชิงอ่ะไอ้เราป่วยเนี่ยข้าจะมาไอ้เราคุ้มอะไรกันต่อไปอ่ะตัวเราไอ้เชิงนั่งว่าเตยเชิงกันตัวเราง่ายอมง่ายอมไม่ใช่กูละไอ้เรื่องมาเมื่อสบายก่อนมาเมื่อสบายเลือดจะมาดูแลพี่น่าเลยคุ้มอะไรกันต่อไปก็เตยเอานอกเรา นอกจากไปยังดารุสิกาเตียวปกติเดิมเมงาเตียวทวียาปัตไบกาเตียวนอกจากพระธรรมเทียเตียวง่ายมุลาบยาไอ้ง่ายลุลาพิจารณาจารอจันเนปุกุเดียรอกลุ่มยานาพิจารณาปกติเดิมเมงาโรอนาคันพิจารณาเลยนะอนาคันพิจารณาเอากุลศีมาบุไอ้ปองมาโนอนาคันพิจารณาเอากุมายกัตถาวาโรกุมายกัตถาวาเลยยานาพิจารณาเลยเอ้ยตัวเราอะไรมาเจ้าละละกาจารอ กูมาการทว่าเราเจ้าละกันยังคนนี้เอาไปเลยตู้เมียบดูโรกูมาการทว่าเมียบดูโรไม่คุณนี่มาอะไรไม่คุณนี่มาพิจารณาตัวตัวอายุยาวหน้าติดยาละกันจ้าโรตู้เพื่อเมียตู้เมียละกันจ้าโรตู้เมียไม่คุณนี่มาว่าอภัยมันติบุเลยไอ้เรามาตัวต่างกันเลยยาไปโรอ๋อการงานเราลองสัวเราสิบโรต่างกันเลยยาไปโร ที่บ้านเรามาการก้าวลงมาสู่เราการอากงพิมพ์มาสู่เราไอ้ก็ตระเมียตู้มือถ้าเราโอ้ก็ตระเมียตัวขึ้นตรงเราโอ้เช่นตามมันเลยวุ้นเช่นเราโอ้ถึงเช่นตามมันเลยวุ้นมาสู่เราก็ตระเมียเราวันตาเราไอ้วุ้นเช่นวุ้นพอสู่วุ้นไหลหนาเลยอายุยาวเราได้กาจาเราอย่างวุ้นเราโอ้สารวัตรเต็นเราไปอันมาสารวัตรเต็มไปเราสารวัตรแต่ได้กาจาเราพยายามจะกำมะทันนี่หรือเปล่าตรงมือเราเตะต่อเอาทุ่งเราโอ้ คนนี้เปลี่ยนไปเลยอันตาวันนั้นโตมาอันตาสุราอักกังคนนั้นสุราโตอันอักกังโตนั่นมาอักกังโตสุราเราเมื่อโตทุเรียนเนี่ยเปลี่ยนมาบ่เนาะไอ้มาตอนอัดทุเรียนกาจาโรตัวเตยเขาก็มาทุเรียนนั่นเดียวเลยมาทุเรียนนั่นเราไอ้มาตัวเราวันละประมาณยี่ตัวเลยตัวเอ็ดตั้งไงเช่นบ่เดี๋ยวอัดทุเรียนตั้งไงเช่นไอ้มาเส้นยี่จีเด็กก็สามเดือนลุงยี่จีเด็กก็จะกูมาเอากระทบเดี๋ยวอัดทุเรียนตัวมันมีอยู่ละมีเนี่ยไอ้มาตัวเส้นละเราคุยไม่สูงเนาะเส้น
နဲ့ဆင်းလာတာပါဗျာဆင်းလာတော့အမမေးကြတော့သူဘယ်လိုလဲငါဘယ်လိုလဲပေါ့မေးကြတဲ့ခါတော့သူအကြောင်းနဲ့အတိတ်အကြောင်းနဲ့ပြန်ပြောတော့မသိကြဘူးလားအသိတယ်ပေါ့တိသွားတဲ့ခါကျတော့အဲလမ်းမကဗျာမကပြောတာပေါ့အရှင်ဘုရားတဲ့တပြည့်တော့ပု္ပ္ပာ15ရက်ပေးမှာပေါ့အဲ့ဒါမှတ်သွားပါအဲ့ဒါမှတ်ပြီးတော့ဘုရားသခင်ကိုမေးပါတဲ့လောက3ပါးမှာဘယ်လူနဲ့ဗျာမဖြေလို့မရပါဘူးတဲ့မသိပါဘူးတဲ့မြတ်စွာဘုရားကဖြေနိုင်တယ်တဲ့အဲ့ဒီပု္ပ္ပာကိုယူပြီးတော့မြတ်စွာဘုရားကိုမေးပါမြတ်စွာဘုရားဖြေတဲ့အတိုင်းမြတ်စွာပြောတဲ့အတိုင်းကိုကျင့်သုံးပါအဲ့လိုပြောတဲ့ခါကျတော့အဲ့ဒါပု္ပ္ပာဘယ်နှချက်မေးလဲ15ချက်ပါတယ်ဆိုတော့မနေ့ကပြောပြီနော်တောင်ဘို့ရဲ့တောင်ဘို့ကညကအခိုးလွတ်တယ်နော်နေ့ကျတော့မီးရဟုံးတောက်တယ်နောက်ပြီးတော့ဆရာပုံနာနော်
Siya pao na no dhabi pinya si. No lenne. Lenne ya na wino. Ay tambo go leze le mwa tu khai na. No. Tu bido tambo tu da ga ja do. Takha me dong tui de. No. Takha me dong tui ula. Ay takha me dong pae bido tu da ga ja do. O tu mai ka phabwa tui de. Dhola ji de phabwa ga. Mani ya bjo bhi no. Ay phabwa pae bido tu da bian do. ลั่นน่ะตวยตื้อเลยเนาะลั่นน่ะตวยโหเผ่ไล่ไปเนาะสับปยายีซีสับปยายีซีโหเผ่ไล่ไปเนาะเล่ด้วยล่ะบ่เนาะเล่โหเผ่ไล่พี่รอซี้นี่ตรงเนี่ยซี้นี่ตรงเนี่ยซาลีนะนอกพี่รอนกาด้วยป่ะอตาติเลยอตาตินอกพี่รอนกาด้วยเลยบันเฉ็ดตรงเปียเอาเลย 55ကျတော့အများကြီးမိုက်လာနော်ငါမမိတယ်ဘူးနေခင်ဗျာဥစဉ်တော့မလဲမတ်နေရတော့အဲ့တော့ဒီ55ကျကိုမြတ်စွာဘုရားကိုမေးလျှောက်ပါလေတဲ့မြတ်စွာဘုရားဖြေတဲ့အတိုင်းအဲ့လိုကြင့်ကြံပါတဲ့နော်အဲ့တော့မနေ့ကတောင်ဘုဆိုတာဘာလို့ခန္ဓာ၅ပါးဗျာနော်တောင်ဘုဆိုတာခြတဲ့ကသူတို့ဇဒွေးလေးနဲ့ဆုပ်ဆုပ်ပြီးတော့ငုံငုံပြီးတော့ပန်အန်ထုတ်တာမလားအဲ့ဒီအန်ထုတ်တော့အများကြီးဖြစ်လာတာကို
ဒီခန္ဓာ၅ပါးကိုမဲ့ညာဖုန်ညာနဲ့အန်ထားတာအန်ထားတာရမတူဘူးလားအဲရဟန္တာပုဂ္ဂိုလ်ရတော့ခန္ဓာယူအန်ထားတာဗောမခင်မင်တော့ကိုလေခင်မင်းတို့ကျတော့ခင်တော့မယ်မခင်ရဘူးလားရဟန္တာပုဂ္ဂိုလ်ရခင်သေးလားမခင်တော့အဆုံးလိုက်ပြီမခင်တော့ဘူးเนาะမခင်တော့အဲ့ဒါရဘူးတောင်ပို့နဲ့တူတယ်တဲ့နောက်တော့တောင်ပို့စားလိုက်ကအပေါက်မပါဘူးလား အပေါက်ပေါက်တွေပါတယ်ဗျာနော်အပေါက်ပေါက်တွေပါအပေါက်တွေအများကြီးမရှိဘူးလားအပေါက်တွေတွင်းနေပါတယ်ဗျာခင်ဗျားတို့ကြွရတဲ့ခန္ဓာအပေါက်တွေမရှိဘူးလားအေးအပေါက်တွေရှိတယ်ဒေါ်ကကုန်းပေါက်မရှိဘူးလားအဲ့ဒီအပေါက်ပေါက်တွေရှိတဲ့အတွက်အဲ့ခန္ဓာကလည်းတောင်ပို့နဲ့တူတယ်တဲ့နော်အဲ့နှစ်ချက်ပြီးသွားပြီနော်နောက်တစ်ချက်ကတောင်ပို့ထဲမှာတဲ့ဘယ်လိုတတ်တော်တဲ့နေတယ်ဆိုတော့ဖို့တို့ဗ
nong piu ya tamu ya, ala. Terus tanya piu ni ni, aduh mahu la. Eh, ada tamu mah tak dua bangsun ni lah, no. Kemana tu lo kena kuma ko? Pemilu berlangsir dale. Eh, pemilu sih segan ni, eh pemilu sih segan, terus engkau ada buat, menewu la. Terus piu minggu ada buat, terus eh nong piu ya tamu ya, aduh menewu la ya. Eh, terus tanya engkau ni ya, solo mea la. Eh, ada alat mana dulu? Karena kau ya tambo ni dulu. Ada saudara, no? Ada karena kau ya bane dulu. Tambo ni dulu, nyajar dulu. Aku lu deh. Kemarin tu lu jangan nyajar aku lu tu lah. Aku malu la. Nyajar tu ini dah le, mesti ula. Tu mah ayo dah le, baru tu ini dah lo. Kamu kau ayer tu ini dah, no? Mesti ula. Saya demi siapa yang mesti ula. Eh, saya tu mesti saya tuh bro, tak kaca tuh long dah, eh biasa deh lah. Eh, mah biasa, mian long cawan lah ni, mian long cawan lah, mana cawan lah. Eh, ada tuh bro, aku lu dah, no. Nampak macam balu mah, mah tua mah, bah, ayam walau mula ayam walau sama aboh, no. Ada cawan lah, no. Ada ni dia lo, mian hong tau deh, biasa, no. Ada ni kat tuh ada tuh tu, ni dia lo, kau teh pora aboh, no kaya yang wujud kan, mana ganeh. Alah kaya ganeh, tolai lale, malu ganeh, piolai sulai, usi ganeh, piolai sulai, malu ganeh, cangai sulai, masih ula. Eh, ada ni jaro, mihong tau de, ni jaro, aku lu de, ada mesop piaji kurang ni aja. Mulu cangai cangai, kanan le cangai bar, kanan le cangai bar mih malu dia. Desa mih mana? Ada apa yang tu mesen no bawa mana? Eh, kini lah bawa mana, no? Eh, kini dah weh meh, dia abang balik cang. Ayo, kanan le le cang itu sami meh. Ayo, kemarin lu kanan abang balik kanan tu ne bayar cang dah mian dulu dia. Eh, kanan abang balik cang, kini dah weh nabo, kini dah sura suju pira juga ni. Alah, suju pira, kau nyu pira lah. Eh, kemarin lu cakap ada jamu, buat nanti ama jaga lah ada beli. Alah, tu lah kau nampi sih ulah dia. Pisih jaga beli, dah tu lah adui adui lah. Tu orang tuh itu orang nak kiri dah tuh ni apa yang pumia tu le? Kiri dah tuh ni apa? Ada jamu, nasi apa? Jamu jamu, kanada lecang bah, kanada lecang macam ni,
သစ္စာမြင်မယ်မမြင်ဘူးလားဗျာအဲခန္ဓာပြပါလက်ကြမှာဆိုရင်ကိရိတာဝင်မယ်အဲကိရိတာဆိုတာကညှဉ်းနှွမ်းစေတဲ့တရားတွေနေဆင်းရဲစေတဲ့တရားတွေနေခမန်းတို့ကြောက်လို့နှိပ်စက်နေတဲ့ကိရိတာပဲလေအဲ့ဒီကိရိတာလည်းမပယ်နိုင်လို့ပဲနော်ညှဉ်းနှွမ်းစေတဲ့တရားဆင်းရဲစေတဲ့တရားလောင်ကျွမ်းစေတဲ့တရားသူတော်ကောင်းသိင်ကိုညှို့မပြည့်စည်အောင်ဖြစ်စည်းတဲ့တရားပဲအဲ့ဒီကိရိတာမရှိသေးကာလပတ်လုံးကတော့ခမန်းတို့ကြောက်လို့နိဗ္ဗာန်မဖို့နိဗ္ဗာန်မရနိုင်ဘူးဗျာနော်ရနိုင်ပါမလားအဲအစိုးဆုံးတော့ဒိဋ္ဌိကိလေသာပဲဗျာနော်အစိုးဆုံးကဘာတော့ဒိဋ္ဌိကိလေသာပဲလေဒိဋ္ဌိကိလေသာရှိနေတဲ့ကာလပေါ်တော့ဒိဋ္ဌိဆိုတာကတော့အပယ်ကိုလည်းတွန်းချမှာသူကနော်မဖို့ကိုလည်းအမှန်ကြောက်စရာမကောင်းဘူးလားအရက်ဆက်ဆုံးနဲ့အကြမ်းတမ်းဆုံးကိလေသာကိုပြောပါဆိုရင်ဒိဋ္ဌိကိလေသာပဲဗျာအဲ့ဒါဒိဋ္ဌိကိလေသာတရုံရှိနေတဲ့ကာလပေါ်တော့ခမလို့ကျုပ်လို့မဖို့မရနိုင်ဘူးဒါမို့သောတာပန်ဖြစ်ဖို့အရေးပါဒိဋ္ဌိနဲ့ဝိသေကိစ္စအရင်ဖြတ်ဝတ်တာပဲเนาะဒိဋ္ဌိအရင်မရှိဘူးလားအဲဒါခမရတို့ကြံနေသေးတာဒါဒိဋ္ဌိကြံနေကြီးပဲလေကောင်းတဲ့ကြံပါသလားဗျာဒီအဲ့တော့ကြံမကြံတော့ခန္ဓာနဲ့လက်ကြံเนาะအဲ့တော့ခမရတို့ကျုပ်တို့တွေးနေမှာဆိုရင်တော့မပြီးနိုင်ဘူးဗျာเนาะခမရတို့ကျုပ်တို့အခုရက်သေးရွာတော့မှနေတဲ့အခါကျတော့ဟာလားအနေကောင်းလာဆိုတော့လေခမရတို့လော့ကီတွေမှာလောက်တဲ့အလိုအနေကောင်းလာမေးရင်အနေကောင်းလည်းမဟုတ်ဘူးဗျအလက်နဲ့လှုပ်နဲ့မအားရဘူးနော်ဟိုတကာကအတကာမကြီးလို့ဆိုဆေးလက်ကြောလက်ချက်လက်ပြုတ်လိုက်ဟာလားရှော်လိုက်ဖုတ်လိုက်နဲ့ပြီးသလားအလက်နဲ့လှုပ်နဲ့မအားဘူးအနေကောင်းလားဆိုတော့လေအနေကောင်းအလုပ်မဟုတ်ဘူးအသေးကောင်းအလုပ်လားဆိုတော့လေဝိပဿနာအလုပ်မဟုတ်ဘူးဗျနော်ဝိပဿနာလုပ်ဟုတ်ရဲ့လားအေးရတဲ့ကြောလက်မှာဝိပဿနာအလုပ်ဝိပဿနာလုပ်မှအသေးကောင်းလေဝိပဿနာလုပ်မဟုတ်တော့အသေးကောင်းမဟုတ်ဘူးဗျနော်အဲ့တော့ခမလို့ကျုပ်တို့ပြဖရသာသနဲ့ဆိုတော့ကျောင်းရတာမနမကျောင်းမှုဆိုမခဲရင်းဘူးလားခဲရင်းတယ်အဲအဲ့ဒါမျိုးခမလို့ကျွတ်တို့ကတထေးဖြစ်ဖို့တဲ့သူတော်ကောင်းဖြစ်ဖို့ကဘယ်ဟာအရေးကြီးသလဲတထေးဖြစ်ဖို့နဲ့သူတော်ကောင်းဖြစ်ဖို့ကဘယ်ဟာအရေးကြီးသလဲဗျာခမလို့သူတော်ကောင်းဖြစ်ချင်တာမဟုတ်လားဒါပေမဲ့သူတော်ကောင်းဖြစ်တဲ့အလုပ်နဲ့တထေးဖြစ်တဲ့အလုပ်ဘယ်ဟာကြိုးစားတာလို့အဲအဲ့ဒါမျိုးကိုယ့်အဖြစ်ကိုသိရင်ပြီးတာပဲဗျာနော်အဲ့ဒါကြောင့်ကိုကသူတော်ကောင်းဖြစ်ချင်ပါရဲ့လားနဲ့သူတော်ကောင်းအရေးမှာကိုကဇွဲသေးနေလို့ရပါမလားအေးသူတော်ကောင်းဖြစ်ချင်မှာသူတော်ကောင်းအရေးမှာဇွဲမသေးရဘူးလေသူတော်ကောင်းအရေးမှာဇွဲသေးနေရပါမလားအေးခင်ဗျားတို့တသေးသေးဖြစ်ွားတော့ဝိရိယတွေကတော့မြန်မြန်ဆန်ဆန်ထက်ထက်သန်သန်အဲ့ဒါလိုမဟုတ်လားဗျာသူတော်ကောင်းတရားဖြစ်ဖို့သူတော်ကောင်းအရေးမှာကြတော့နေနေကွေးကွေးဖြည်းဖြည်းလေးလေးအဲ့ဒါလိုမဟုတ်လားဗျာအဲ့လူတိုင်းလိုပါပဲနော်အဲ့လိုဝိရိယထက်သန်တဲ့ပုံကအမှန်တမ်းမှရှားတယ်ဒါမှလှုပ်တော့မလှုပ်ဘူးလားအားတော့အားမထုတ်လားဆိုတော့အားထုတ်ပါလေဒါခမရတို့ဝိတ္တရတွေကကိလေသာအရေးတက်ကသူတော်ကောင်းအရေးကခမကိလေသာအရေးကပို့ပြီးတော့မထက်လန့်ဘူးလားအေးလူချင်းတူသူကြီးမမဆိုပြီးတော့နော်ခမရတို့ကျုပ်တို့အပယ်ဘွားရောက်ခဲ့စံခါတော့အဲ့ဒီအတွေ့လုံးတွေပျောက်ကုန်တာနော်ခမရတို့ကျုပ်တို့ကအပယ်မရောက်ဘူးတဲ့လူမရှိဘူးစတ္ထာရောအပယ်ရသားကသတ္တိသားလို့ဘုရားဟောထားတယ်လေအဲ့လူဖြစ်လူဘွားဆိုတာတခါတည်းမှအလဲရောက်တာလူဖြစ်လူဘဝနတ်ဖြစ်နတ်ဘဝဆိုတာတခါတလေမှရောက်တာနော်ဒါမြတ်စွာဘုရားလူဖြစ်လူဘဝရောက်ဖို့အမတန်ခဲရင်းတယ်ပြောတာအဲခမရတို့ကျုပ်တို့အမဲနေရအင်္ဂဟာတပွဲအင်္ဂဟာတော့အပယ်လေးပါးမှာပဲခမရတို့ကျုပ်တို့အပယ်လေးပါးမှာရောက်စံအခါတုန်းကဘလို့အတွေးတွေတွေးခဲ့တယ်ဆိုတော့အမတန်မှဆင်းရဲဒုက္ခရောက်တာအပယ်ဆိုတာနော်ငရဲဆိုတာအမတန်မှဆင်းရဲဒုက္ခလက်နဲ့မှအဖျက်တထောက်စားတော့တက်တာရမရဘူးနော်အဲ့ဒီမှာရောက်စံအခါတော့ငရဲခံရစံအခါတော့ဘလို့တွေးတယ်ဆိုတော့ဩငါအကယ်၍ဒါအကုသို့ကံကြောင့်ငါငရဲရောက်တာငါကလေလူဖြစ်လူဘဝမှာရောက်သွားလို့ဘုရားတာသာနဲ့ကြုံမယ်ဆိုရင်တော့မဖို့ရအောင်တော့ငါအသေးချင်းအားထုတ်နေမယ်ကွာဆိုလို့အဲ့ဒီစိတ်ထားလေးကိုယ်စီကိုယ်စီရှင်းခဲ့တယ်နော်မရှင်းကြဘူးလားရှင်းချတယ်အဲ့ဒီကိုယ်စီအခုလူဖြစ်လောက်ဘဝကံကောင်းထောင်းမှတော့ရောက်လာတဲ့ခါကျတော့အဲ့ဒီစိတ်ထားလေးကဘာဖြစ်သွားလဲပျောက်ကုန်တာအဲ့ဒါဘယ်လိုဖြည့်ဆည်းလိုက်တယ်ကိလေသာအဝိဇ္ဇာဖုံးတာကောင်းတာတစ်မျိုးတဏှာအချော့ကောင်းတာတစ်မျိုးနော်ပေါင်းခြင်းအလက်စားကောင်းတာတစ်မျိုးအဲ့ဒါမိတ်ကုန်တာပဲနော်မမိတ်ဘူးလားမိတ်ကုန်တဲ့အားကြောင့်လေဒီဆရာပြသူ့တပည့်ကိုမောင်ဩဇာကိုဆုံးပါတယ်လေပစ္စည်းရှာအလုံးနဲ့နှစ်ပုံးလို့ရက်ဟုံးနှစ်မျောလို့အသက်ကုန်တယ်တွက်ပုံးဖြင့်မကောင်းပစ္စည်းရှာအလုံးနဲ့ခင်ဗျားတို့ကြုံရတဲ့အနှစ်ကုန်ခဲ့တာပဲလေပစ္စည်းရှာအလုံးနဲ့နှစ်ပုံးလို့ရက်ဟုံးခင်ဗျားတို့အခုအသက်60 90 40 50ဖြစ်လာလားဘာအချိန်နဲ့ကုန်ခဲ့တယ်လဲအေးပစ္စည်းရှာအလုံးနဲ့အရက်တွေကုန်လာတာပဲနော်ပစ္စည်းရှာအလုံးနဲ့နှစ်ပုံးလို့ရက်ဟုံးနှစ်မျောလို့အသက်ကုန်တယ်တွက်ပုံးဖြင့်မကောင်း
ခင်ဗျားတို့ကွန်ကရစ်အချိန်ကြီးပြန်တွဲကြည့်တာအမြတ်ပေါ်တာအရှုံးပေါ်သလားအဲတိတော့တင်သားပဲဗျာနော်မတင်ကြဘူးလားအရှုံးပေါ်တာပဲခင်ဗျားတို့ကိစ္စအရေးကြီးလေအမြတ်ထွက်မလားအရှုံးပေါ်မလားအရှုံးပေါ်တာပဲလေကိစ္စအရေးကြီးဆိုတော့ဘယ်လိုပဲတွေ့တွေ့ဘယ်လိုပဲစဉ်းစားစဉ်းစားဟိုဥစ္စာတော့နောက်ကြောင့်ပြန်တွေ့မှာဆိုရင်မလဲကြောက်စရာတွေပဲကိစ္စလုံးနေလောက်ခဲ့တာကိုဗျာနော်သမှုတရားသစ
เนี่ยเมียวลูกอัตเต้กงเนี่ยตัวปงผีมะกองคุณลุงเนี่ยตั้งนาเวมาขันนาดีเมียเกศดองเขมรจะรู้ยาได้ขันนาดีเนี่ยเราไม่รู้กันยืดเราอยากได้ละกูเลี้ยงจนเต็มหมู่อุจโนเนี่ยสัจจาวเราตะคุเนาะเลี้ยงจนเต็มหมู่มีหมดทองตะคุจงยืนเลี้ยงจนไม่ใช่ละอะไรสัจจาวเราตะคุอะไรสัจจาวเราตั้งแต่ต้องมาเด้ ต้นนี่ต้นหมู่ยอดต้นพิวเดอร์มวยมวยมวยหมู่บ่าวเด็กกูเสียมาเปล่าเนาะเสียมาเปล่าต้นนี่ต้นหมู่ยอดต้นพิวเดอร์มวยเสียหมู่บ่าวเด็กกูไม่ใช่จะไม่เลี้ยดเชื่อมาอากงยืดตัวนั่นแหละเส้นตาลีปูเดียมาเทียมยาจีเนี่ยเป็นยาอายามอเมริกาแทบบุล่ะพยายามเอาเตียวกูอันนั้นเรายืดตัวนั่นแหละกูรู้ยาจีกันเนาะเขามาเราจะรู้ขันดาวเปลี่ยนตัวจีรู้ตัวมาตัวไหนบูเปลี่ยนตัวไหนเดล่ะอันนั้นขันดาวเรามีอะไรบีบอ่ะเนาะแต่พิเศษเราเนี
ma, kandari miya gai sa dong, tai mua mu sa khan po ong, wong gu da ni chong. Tung tupe ma o sao ma da li, atai li za tung tupe gu, no? Ano kamala chulu piang tuen ye, kamala chulu pi sa na ma gai gu la. Eh, agura kamala chao sa, kona sa u sa ni le, sabi ni le piu gong bi, no? Sabi ni le piu gu na le tang gong bi, thua le le chou gong bi. Kaya tiya ato ina sami piu da po gu pa da la. Tiya ato ina sami piu da po gu pa da la. เออปิสิริชาบ่สําเพ็ญผุลาดาเว้ยเปียณทันคากั้นละหั่นล่ะณทันคากั้นลาดาอะล่ะเตียอัธรณณทันคากั้นลาดาหอดล่ะบ่หลุดล่ะเออปิสิชาปิสิชาเนี่ยอัตตริกะจี้ๆๆๆลาดาเนาะเค้าไม่เอาจ้องเปลี่ยนจิมาซุมะกองบุดาไม่อกุฉั่นจาแล้วเค้าไม่เอายะถามีได้เลยเปียเสียรพระยะมาซ้อมมาหรอล่ะเค้าไม่เอายะถามีได้เลยเนาะจูซาจะจูซาจะเค้าไม่เอายะถามีได้กูอ่ะเนาะยะถาบ่มันแต่บ่ ยถาบ่มันแต่เนาะเบยยอกมาลูกอเปยยอกมาเนาะอเปยยอกมาเตชาดาเปดิฐิบ่เปี่ยวเนาะหั่นล่ะอุเซนโนอ่ะช่อบ่ฮ้อနိုင်วุเสียรพระยายฮ้อตุโลฮ้อมาเวดาเปพระยายฮ้อตุโลฮ้อมาเวบ่เปพระยายฮ้อดาล่ะดิฐิบ่เปี่ยวเนี่ยปู่กูอ่ะกุตุก้าวมุบ่บ่ลุลุลุโอเคตันปัญญาเตชนากามยุปะกตังกตะบวชกันตันปิตัมปะนาปุนาอายันติตกตังดิฐิตะกามะกวาตะมะหลูเรสัจจานัมมะตะจาโมพระบัมมาผิดตรงบาละ ขันธาปิ้วก้วยกุตุเสกผ่องแลเปยาหยอมแมกาดิได้ดิตะลุงบ่เป็ดวุซอเนาะเค้ามาโจดูหาล่ะกุตุก้าวมุนี่บะลောက်ไปชิชิกุตุซอละอนิจจามิโลอนิจจามิโลล่ะอนิจจามิโลเปียเนาะอนิจจามิโลซออเฉิงกงเปยาหยอมมาเนาะอเปเปียงหยอมมาเปียเนาะไอ้อะล่ะเค้ามาดาพะยะฮ้อดาเนาะปอดเตติบ่ฮู้ดาวพะยะกะ 따တော့แกช่วยมหากรุณาရှင်ကြီးပြပြန်စဉ်းစားကြည့်စမ်းเนาะလေးတင်ချင်တဲ့ကဘာသိမ့်ပါရမီဖြစ်လာတာเนาะလေးတင်ချင်တဲ့ကဘာတသိမ့်တော့တကဘာတကဘာဆိုဦးဇင်းတွက်ပြပြီဟိုနေရာတကဘာဘယ်လောက်ကြာလို့ယူဇနာအလောက်လဲအနံဆောက်ကြီးသားကြောက်တောင်းပါနှုညံ့ဘဝနှုညံ့ဘဝအဲ့နှုညံ့တဲ့ဘဝအနစ်တရားမှာတခါဖို့အဲ့ပေါ်ပေါ်သွားပြီးတော့အဲ့ကြောက်ဖြာလာကုံသွားမှာတကဘာမကုံသေးဘူး ဒီလိုဗျာဘလောက်ပါရမီဖြစ်ရလဲလေးတင်ချင်တဲ့ကဘာတသိမ့်လေးတင်ချင်တဲ့ကဘာတသိမ့်ကဘဝမချကဘာမချကျင့်ရတာနော်တဘဝတည်းနားတာမဟုတ်ဘူးနော်ကဘာကဘာမချဘဝမချအမနာမကျင်ရို့မကောင်းလားဘဝတိုင်းဘဝတိုင်းရတော်ရအောင်ဆုံးခဲ့တာကြီးပဲလူမကနတ်တည်းမှာချောရအမနာမရတော်ရအောင်ဆုံးခဲ့တာနော်အခုတကားတကားကြီးတွေတဘဝတော့ဆုံးနိုင်နေလား โอเคล่ะอยู่ส่งไหนล่ะมาส่งไหนเลยเนาะอะกระบาบ้องเหมียวสว่ากระบาเนี่ยเค้ามันจะตะตะบัวมามาส่งไหนมุสอยิงเค้ามันรู้จริงเนี่ยป้ายไหนยောက်บ่ล่ะเปียเอ้เค้ามันญาณแท้เนี่ยปกโกรเปียวลงไม่เอาวะเปียเนาะลามาแล้วปกโกรสนเนาะดีบัวมาส่งๆๆๆส่งลงบ่รู้อกองลงโจซาอัธรบ่ไม่กล้าล่ะดีเนี่ยมาส่งเนี่ยปกโกรเหมียวป่าล่ะ
ပါဘူးเนาะပါတာဗျာအေးအဲ့ဒါကြောင့်မို့ဒီဖျက်သာသနာဆိုတာအမနာကြုံတော့ကြုံခဲ့ပဲမြတ်စွာဘုရားကိုတော့မြတ်ရဒလောက်စူးစမ်းလာခဲ့တာစူးစမ်းလိုက်ကဖျက်ဖြစ်တဲ့ကကြောင့်နားသလားဆိုတော့လေမနာဘူးဗျာအဲ့ဒါဒါကခင်ဗျားတို့ကြုံတော့ပစ္စည်းရှာလုံးနဲ့အချိန်မကုန်စင်နဲ့เนาะအဲ့ဒါဆရာတော်ဖျက်သာသူ့တပည့်ကိုဆုံးမတာလေခင်ဗျားတို့ကြုံတို့ဆုံးမတာလေမတူဘူးလားဗျာပစ္စည်းရှာလုံး
ပေါ်အောင်ဝန်ကိုသားနေကြောင်း40ကျော်အရွယ်နောက်ကမှတကြွယ်လောင်းလှုပ်ချင်းကမ္ဘာအသက်ဘယ်လောက်ရှိပြီလဲ40ကျော်အရွယ်နောက်ကမှတကြွယ်လောင်းလှုပ်ချင်း90ကျော်60ကျော်ခွန်ကျော်ရောက်ကမှတကြွယ်လောင်းလှုပ်ချင်းအဲ့တော့အရွယ်တွေကနောက်ကုန်ပြီဗျာနော်မိုးကုန်ပြီထုံးမချခြင်းနဲ့ရုံစရာမဖို့ဖြစ်ရင်နွားဦးကြီးအမော့သင်တယ်လို့မလျှော်လင်းဘဝဆုံးရှာဖို့အစာတုံးနဲ့အစင်လွဲဖို့လာပြင် တရားမှမသက်ဝင်လဲအခက်နေကြုံတွေ့ဖို့လေမဟုတ်တော့အဆုံးပါတာနော်အဲနွားဦးကြီးအမော့တင်လို့တော့ကြည့်လို့ကောင်းပါအောင်မလားအဲတောစုတောင်သားတို့ပူနားလဲတယ်နော်နွားဦးကြီးအမော့တင်လို့ကြည့်လို့ကောင်းပါအောင်မလားခင်ဗျားတို့ကြုတ်လို့အသက်50 60ခွန်းဆယ်ရောက်လာပြီခင်ဗျားတို့စီးပွားရေးဆုတ်ရှာမနေနဲ့တော့မဖြစ်ဘူးတဲ့ဘဝဆိုတော့မရှိတော့ဘူးဘုရားမဟောလားတထေးတကြွယ်တွေခင်ဗျားတို့တထေးကြွယ်လောင်းနေပဲဗျာမလောင်း
ပြန်မသိနိုင်ဘူးเนาะလူပြည်သူဘွားရတဲ့ခါကြတော့ခုနပေါင်းကြီးကလက်စားတာတမျိုးအဝိဇ္ဇာအဖုံးကောင်းတာတမျိုးတဏှာအချော့ကောင်းတာတမျိုးနဲ့အဲလူရင်းတူတူသူကြီးမင်းများနဲ့သူများတိုက်နေနေကိုလည်းတိုက်နေနေသူများကားစီကိုလည်းကားစီမယ်ခင်ဗျလူရင်းတူတူသူကြီးမင်းများဖြစ်ဖို့ကအဲ့ဒီစူးစမ်းနေမယ်ဆိုရင်အပယ်သွားပေါ်တာများမှာပေါ့ဆရာတော်မဟုတ်လားအေးလူတသိန်းတည်းလူတယောက်ပြန်ဖြစ်ဖို့မလွယ်ဘူးလ
ကိုစိတ်ဆန္ဒကိုပြန်ပြီးတော့စမ်းကြည့်ခြင်းမသိနိုင်ဘူးလားကိုစိတ်ကပဲညွတ်တယ်ဟိုမှာတစ်ပစ်တမန်မှာတောင်ဘက်ကိုညွတ်တယ်ဆိုရင်ဒီတစ်ပစ်လဲပြီးဆိုဘယ်ဘက်လဲမှာလဲအဲအဲ့ဒါပဲခမလို့ကျွန်တော်ဝိပဿနာညာကိုပိုင်မနေနဲ့မှအမရုံနိုင်မှုဆိုရင်အဲအဲ့ရဖျားကဖြစ်တဲ့ခါကြာရင်ဟာလားအဲ့ရဖျားကဖြစ်တဲ့ခါကြာလာလိမ့်မယ်ဗျာဟာလားမလာဘူးလားအဲအဲ့ဒီခါကျကိ
vụ tuyệt vụ nó ai đâu mẹ sọ phía cả lấy sâu mà đào bò cái ác đó khả năng gì bán này tụi này tăng bộ này tụi này nó nhà gia ấy à khôn luôn đấy nhà gia đó mì ông tàu đấy nó bữa đó xe bò na đào đó xe nuôi bò nó nó xe bò na xơ ra mẹ sọ phía nó bữa đó ตะเป็ดตะเป็ดปัญญาศีตะเป็ดปัญญาศีสอบาเลยสรแล้วยอกีเลยเค้ามาโจรุเลยบ่เปียเนาะเค้ามาโจรุตะเป็ดปัญญาศีดาพะยาบ่ดาตะเป็ดปัญญาศีไอ้ตะเป็ดปัญญาศีโหเนี่ยเมสอพะยากบาปี้เลยสรแล่นเนี่ยปี้ดาบ่เนาะแล่นเนี่ยปี้တော့ดีขันธ์น่ะโกตองโพจีโก 大一般的八十年，大一六八，哎，大一六八，快头那么多，六十年都冇没标了，噶，哎，阿拉看到六十年冇快几样，喏。今晚就讲阿拉看到个些，大一般的八十年，八大的了，噶，半途一阿婆，地藏，瓦窑，哎，大一六八十年，喏，哎，半途一说那个嘞，半途一个二十年，喏，不老些嘞。 ไอ้ปัทวีนั่นเสียก็บาลเลยสเปนมวยเงี้ยชิดแต่ละแต่ตัวตาอี้เนาะอี้พี่รออตาอจออโยโยเรชเชนซีอญุอญุพี่รอบาลเลยอญุพี่รออมีอภิญอสุอเตอุเซงอุมาอสาติอสาหองเอาหนาวนั่นเสียไม่เอาล่ะไอ้ปัทวีนั่นเสียบาลเนาะ ปฐวีนเสร็จแล้วมางาตุรว่าอยากจำมาปกติตอดาป้าล่ะไม่ป้าวูญาติเนาะเค้าเรียกว่าบ่าอยากงาโลเปล่าจักละเลยบ่าอยากจำมาโลเปล่าจักละเลยไม่ติโลบ่เนาะอะกูมาพระอสงฆ์มาเนี่ยตีได้กาจ้ะรออะนี่ปฐวีนเสร็จแล้วมาสเปนมวยเนี่ย
ชีเดเลเตตัวไปหางาลุเปียวมาลุเปียวลุไม่เอาอะไรควายทุกเดือนก็งาลุชีดลาบะไอ้อะไรตีเดือนตะกัดที่มันเปียวละไอ้นับว่าอาบัวเราชีเดสันนับปะตีจีตะเลปีตัวช่วยสี่จีสี่แก่เมียยีตะด้วยหน้านับว่าเราสี่จริงไงอาบัวมันปะเลยสันนับปะชีเดียวกันเนาะสันนับปะเนี่ยเนี่ยสันนับปองเลยเนาะ ไอ้ต้องเงินก่อทางละเปล่าละอะไรแบบนี้เขาไม่ได้ช่วยลูกค้านะกูอยากบ้าเล่าสิเดไอ้ต้องเงินก่อทางละงานละตัวละยังจำไม่มาปุ๊บบ้าสิเดนะ